မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရာဖြစ်မျှဝေပေးခြင်းတာကတော့ P0012 ဆိုတဲ့ပြစ်ချက်ကုန်းနဲ့အတူအင်ဂျင်ချက်မီလင်းပြီးတော့အင်ဂျင်အဆွဲရုံးကြခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရာဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ် P0012 ဆိုတဲ့ပြစ်ချက်ကုန်းကတော့တော်တော်များများကြုံတွေ့ရတဲ့ပြစ်ချက်ကုန်းတစ်ခုပဲဖြစ်ပါတယ်ဒါအပြင် P0012 ဆိုတဲ့ပြစ်ချက်ကုန်းနဲ့အတူအင်ဂျင်ချက်မီလင်းမယ်ဒါအပြင်အင်ဂျင်ဝိုင်မီလဲလင်းလာစေနိုင်တာပဲဖြစ်ပါတယ်တကယ်လို့ engine wine မီးလင်းနေဆိုရင်တော့ engine wine ကိုအဓိကစစ်ဆေးတင်တာပဲဖြစ်ပါတယ် engine ရဲ့ lubrication system မှာအသုံးပြုတဲ့ engine wine ကလည်း engine အတွက်အရန်ကိုအရေးပါတဲ့ချောစီတစ်မျိုးပဲဖြစ်ပါတယ်ဒါဆိုရင် P0012 ဆိုတဲ့ပြစ်ချက်ကုန်းနဲ့မိတ်ဆွေတို့ကိုဘယ်သူသာဖြစ်မျှဝေပေးခြင်းပါတယ်တကယ်လို့ P0012 ဆိုတဲ့ပြစ်ချက်ကုန်းတက်တဲ့အခါမှာ engine အဆွဲရုံးကြတဲ့ပြစ်ချက်အပြင်ကို engine ချက်မီးလင်းတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်ပါတယ်ဒါအပြင်စီပိုစားတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်စီဆိုတာကတော့လောင်စာစီပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်တွေကနေပြီးတော့စူညံတန်ကိုလည်းပို့ပြီးတော့ထွက်စီမှာပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်နှိုးရခက်ခဲတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါအပြင်စလုံးမငြိမ်တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကတော့ P0012 ဆိုတဲ့ပြစ်ချက်ကုန်းနဲ့အတူကြုံတွေ့နိုင်တဲ့ပြဿနာတွေပဲဖြစ်ပါတယ်P0012 ဆိုတာကတော့ပြစ်ချက်ကုတ်တွေအများကြီးရဲ့ကတစ်ခုပဲဖြစ်ပါတယ်အင်ဂျင်မှာပြစ်ချက်ရှိနေတဲ့အခါမှာဒီလိုပုံစံမျိုးပြစ်ချက်ကုတ်တွေကြုံတွေ့နိုင်တာပဲဖြစ်ပါတယ်အလားတူပြစ်ချက်ကုတ်တွေကြောင့်လည်းအင်ဂျင်ချက်မီးလင်းတာဆွဲယုံကြတဲ့ပြဿနာတွေစီပိုစားတဲ့ပြဿနာတွေအင်ဂျင်တန်တွေပို့ပြီးတော့ကျန်းတဲ့ပြဿနာတွေနှိုးရခက်ခဲတဲ့ပြဿနာတွေစလုံးမငြိမ်တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာအဓိကမျှဝေပေးချင်တာကတော့ P0012 ဆိုတဲ့ပြစ်ချက်ကုန်းနဲ့အတူအင်ဂျင်အဆွဲရုံးကြတဲ့ပြဿနာကိုဖြေရှင်းခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့ P0012 ဆိုတဲ့ပြစ်ချက်ကုန်းပဲဖြစ်ပါတယ်ဒါဆိုရင် P0012 ဆိုတဲ့ပြစ်ချက်ကုန်းကဘာလဲဒါကိုလေ့လာကြည့်ကြရအောင် P0012 ဆိုတဲ့ပြစ်ချက်ကုန်းကတော့ general လို့ခေါ်တဲ့ကားအလုံးမှာအကြမ်းမြင်သတ်မှတ်ထားတဲ့ပြစ်ချက်ကုန်းတစ်ခုကတော့camshaft position intake timing over retap ဆိုတဲ့ဘန်1ကုတ်ပဲဖြစ်ပါတယ်တကယ်လို့ master မှာဆိုရင်တော့ CMB timing over retap right side ပဲဖြစ်ပါတယ်တကယ်လို့ total မှာဆိုရင်တော့ camshaft position intake timing over retap ဘန်1ပဲဖြစ်ပါတယ် BMW မှာဆိုရင်တော့ intake camshaft position timing over retap ဘန်1ပဲဖြစ်ပါတယ် Ford မှာဆိုလို့ရှိရင်တော့ variable camshaft timing over retap ဘန်1ပဲဖြစ်ပါတယ်ဘယ်လိုပဲဖြစ်ဖြစ် P0012 ဆိုတဲ့ပြစ်ချက်ကုတ်ကတော့camshaft position က over retap ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ငယ်တန်းကတော့ over retap ဆိုတာကတော့ချော်ထွက်နေတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ချော်ထွက်နေတယ်ဆိုတာကတော့ timing ကလွဲနေတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ timing လွဲနေတာကြောင့် P0012 ဆိုတဲ့ပြစ်ချက်ကုတ်တက်တာပဲဖြစ်ပါတယ်။ဒါဆိုရင် timing နဲ့ပတ်သက်ပြီးတော့ဖြစ်နိုင်တဲ့ပြစ်ချက်တွေကိုစဉ်းစားရမှာပဲဖြစ်ပါတယ်။ဒါကတော့ P0012 ဆိုတဲ့ပြစ်ချက်ကုတ်နဲ့အတူအနည်းဆုံးထွက်တဲ့ပြစ်ချက်ကုတ်တွေပဲဖြစ်ပါတယ်။ P0012 ဆိုတဲ့ပြစ်ချက်ကုတ်နဲ့ P0022 ဆိုတဲ့ပြစ်ချက်ကုတ်ကတော့အတူတူပဲဖြစ်ပါတယ်။ဒါပေမဲ့ P0012 ဆိုတဲ့ပြစ်ချက်ကုတ်ကတော့ဘန်1အတွက်ပဲဖြစ်ပါတယ်။ P0022 ဆိုတဲ့ပြစ်ချက်ကုတ်ကတော့ဘန်2အတွက်ပဲဖြစ်ပါတယ်။ A လို့ခေါ်တာဖြစ်တဲ့အတွက်ကို intake အတွက်ပဲဖြစ်ပါတယ်။ P0011 ဆိုတဲ့ပြစ်ချက်ကုတ်ကတော့ over aband ကုတ်ပဲဖြစ်ပါတယ်။ P0021 ဆိုတဲ့ကုတ်ကလည်း over aband ကုတ်ပဲဖြစ်ပါတယ်။ဒါပေမဲ့ P0011 ကတော့ဘန်1အတွက်ဖြစ်ပါတယ် P0021 ကတော့ဘန်2အတွက်ဖြစ်ပါတယ် P0012 နဲ့ P0022 ကတော့ over retap ကုတ်တွေပဲဖြစ်ပါတယ်ဒါပေမဲ့ဘန်1ဘန်2တော့ကွဲတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာအဓိက target ထားပြီးရှင်းပြပေးချင်တာကတော့ P0012 ဆိုတဲ့ပြစ်ချက်ကုတ်ပဲဖြစ်ပါတယ်P0012 ဆိုတဲ့ပြစ်ချက်ကုတ်ကဘာကြောင့်ဖြစ်တာလဲ P0012 ဆိုတဲ့ပြစ်ချက်ကုတ်ကတော့engine wine နေတဲ့အခါမှာလည်းဒီပြစ်ချက်ကုတ်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါအပြင် engine wine ကိုချိန်ကာလအကြာကြီးမလဲတဲ့အခါမှာ engine ထဲမှာ engine wine ဂျိုးတွေအများကြီးကပ်စီတာပဲဖြစ်ပါတယ်။ဒါအပြင်အရေးသွင်းနေတဲ့ engine wine ကိုအသုံးပြုမိတဲ့အခါမှာလည်း engine wine ဂျိုးတွေတက်စီနိုင်တာပဲဖြစ်ပါတယ်။အဲ့လိုအခါမျိုးမှာလည်း P0012 ဆိုတဲ့ပြစ်ချက်ကုတ်ကိုတက်စီနိုင်တာပဲဖြစ်ပါတယ်။ဒါအပြင် engine wine ရဲ့ဖိအားနည်းတဲ့ပြဿနာကြောင့်လည်းဒီကုတ်တက်စီနိုင်တာပဲဖြစ်ပါတယ်။ engine wine ဖိအားနည်းနိုင်တာကတော့ wine pad မကောင်းတာလည်းဖြစ်နိုင်ပါတယ်။ engine wine filter ပိတ်နေတာကြောင့်လည်းဖြစ်နိုင်ပါတယ်။ဒါအပြင်ကိုင်းကစ်ထဲမှာရှိတဲ့ wine strainer ပိတ်တာကြောင့်လည်းဖြစ်နိုင်ပါတယ်။နံပါတ်၄အချက်ကတော့ OCV လို့ခေါ်တဲ့ wine control bar ပြစ်ချက်ရှိခြင်းကြောင့်လည်း P0012 ဆိုတဲ့ပြစ်ချက်ကုတ်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။
နံပါတ်5အချက်ကတော့ camshaft တိုင်ပင်ပြစ်ချက်ရှိတာနဲ့ပတ်သက်ပြီးတော့လဲ P0012 ဆိုတဲ့ပြစ်ချက်ကုတ်ကတက်စီနိုင်တာပဲဖြစ်ပါတယ် P0012 ဆိုတဲ့ပြစ်ချက်ကုတ်တက်တဲ့အခါမှာအင်ဂျင်ချက်မီလဲတွဲလင်းနဲ့မိတ်ဆွေတွေကိုရှင်းပြခဲ့သလိုပဲအင်ဂျင်ချက်မီလင်းပြီးတော့အင်ဂျင်တန်တွေလည်းကျန်းတယ်အဆွဲရုံးတွေလည်းကျတယ်စီတွေလည်းပိုစားစီနိုင်တာပဲဖြစ်ပါတယ်ကျွန်းရဲ့အင်ဂျင်ဒီမှာကတော့အင်ဂျင်ဝိုင်မီလဲတွဲပြီးတော့လင်းစီနိုင်တာပဲဖြစ်ပါတယ်အင်ဂျင်ဝိုင်မီလင်းတယ်ဆိုတဲ့အဓိပ္ပာယ်ကတော့အင်ဂျင်ဝိုင်ဖီအားနည်းနေတာကြောင့်လင်းတာပဲဖြစ်ပါတယ်အင်ဂျင်ဝိုင်ဖီအားနည်းနေတယ်ဆိုတာကတော့အင်ဂျင်ဝိုင်ပတ်မဲမကောင်းတာလားဝိုင်းစထရိန်တာပဲကြီးပိတ်နေတာလားအင်ဂျင်ဝိုင်ဖစ်တာမှာပဲကြီးပိတ်နေတာလားဒါမှမဟုတ်ရင်အင်ဂျင်ဝိုင်မဲနည်းနေတာလားအင်ဂျင်ဝိုင်လိုင်းတွေပဲပိတ်နေတာလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါကတော့ P0012 ဆိုတဲ့ပြစ်ချက်ကုတ်ကြောင့်ဖြစ်နိုင်တဲ့ပြဿနာတွေပဲဖြစ်ပါတယ် P0012 ပြစ်ချက်ကုတ်တက်နေပြီဆိုရင်တော့ BBTI ရဲ့ controller ကိုလည်းစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါအပြင် BBTI စနစ်မှာအသုံးပြုတဲ့ OCB ဘားကိုလည်းစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါကတော့ BBTI ဆိုလိုနိုင်ပဲဖြစ်ပါတယ် OCB ဘားပဲဖြစ်ပါတယ်အင်ဂျင်ဝိုင်ရေသွေးနေတာကိုအသုံးပြုပြီးတဲ့အခါမှာဒါမှမဟုတ်ရင်အင်ဂျင်ဝိုင်ကိုအချိန်ကာလကြာကြီးမလဲတဲ့အခါမှာဆိုရင်လည်း BBTI controller ထဲမှာကြီးတွေပိတ်ပြီးတော့ BBTI controller jam ဖြစ်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါအပြင် BBTI ရဲ့ solenoid တွေပြတ်တာဒါမှမဟုတ်ရင် solenoid ရဲ့အတွင်းထဲမှာရှိနေတဲ့ spring တွေကျိုးတာဒါမှမဟုတ်ရင် solenoid ကအားနည်းသွားတာဒါတွေကြောင့်လည်း P0012 ဆိုတဲ့ပြစ်ချက်ကုတ်ကိုတက်စေနိုင်တာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်တစ်ခုကတော့ OCB ဘားရဲ့ fitter ပဲဖြစ်ပါတယ်ဒါကတော့ OCB ဘားရဲ့ fitter ပဲဖြစ်ပါတယ် OCB ဘားရဲ့ fitter ကအရန်နူးစိတ်တာပဲဖြစ်ပါတယ် OCB ဘားရဲ့ fitter ကိုတော့အင်ဂျင်မှာအသုံးပြုတဲ့ fitter နဲ့ OCB ဘားရဲ့ဂျားထဲမှာတက်ဆင်ထားတာပဲဖြစ်ပါတယ်အင်ဂျင်ဝိုင်လိုင်းမှာတက်ဆင်ထားတာပဲဖြစ်ပါတယ်အင်ဂျင်ဝိုင် fitter ကတက်ဆင်လိုက်တဲ့အင်ဂျင်ဝိုင်တွေကို OCB ဘားကိုမရောက်ခင် OCB fitter ကနေပြီးတော့စစ်ပေးတာပဲဖြစ်ပါတယ်အင်ဂျင်ဝိုင်ဂျိုးတွေများလာတဲ့အခါမှာ OCB ဘားရဲ့ fitter ကလည်းပိတ်သွားနိုင်တာပဲဖြစ်ပါတယ်တကယ်လို့ OCB ဘားရဲ့ fitter ပိတ်သွားတဲ့အခါမှာအင်ဂျင်ဝိုင်ရဲ့ ဖီအားကလည်း OCB ဘားကိုကောင်းကောင်းရောက်မှာမဟုတ်ပါဘူးအဲ့ဒီအခါမှာ P0012 ဆိုတဲ့ပြစ်ချက်ကုတ်ကိုလည်းတက်စေနိုင်တာပဲဖြစ်ပါတယ်ဒါကတော့ OCB fitter လေးရဲ့နေရာပဲဖြစ်ပါတယ်တချို့ရဲ့အင်ဂျင်တွေမှာကတော့ဒီနေရာမှာတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ဆလင်နာဟက်ပဲဖြစ်ပါတယ်ဆလင်နာဟက်မှာတက်ဆင်ထားတဲ့ပုံစံလည်းရှိပါတယ်တချို့ရဲ့အင်ဂျင်တွေမှာကတော့ဆလင်နာဘလော့မှာတက်ဆင်ထားတာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်တစ်ခုကတော့အင်ဂျင်ဝိုင်ဂျိုးတွေများတဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒီပြစ်ချက်ကလည်းတော်တော်များများကြုံတွေ့ရတဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒါကတော့ cranky ထဲမှာရှိတဲ့ strainer ပဲဖြစ်ပါတယ်ဒီ strainer မှာ engine wine ဂျိုးတွေပိတ်နေတဲ့အခါမှာလည်း engine wine ကကောင်းကောင်းမတက်ဖန်နဲ့ engine wine မီးလင်းတဲ့ပြဿနာတွေ P0012 ဆိုတဲ့ပြစ်ချက်ကုတ်တွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်တကယ်လို့ engine wine fitter ကဒီလိုပုံစံမျိုးကြီးပိတ်နေတာဒါမှမဟုတ်ရင် engine wine ကိုအချိန်ကာလကြာကြီးမလဲတဲ့အခါမှာ engine wine ဂျိုးတွေက engine wine line တွေမှာပိတ်နေတာဒါကြောင့်လည်း P0012 ဆိုတဲ့ပြစ်ချက်ကုတ်ကိုတက်နိုင်တာပဲဖြစ်ပါတယ်ကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ engine wine ကိုလည်းသတ်မှတ်ထားတဲ့ကာလမှာပုံမှန်စစ်ဆေးပြီးတော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်ဒါအပြင်အမျိုးအစားနှိမ့်တဲ့ engine wine တွေကိုလည်းအသုံးမပြုသင့်ပါဘူးနောက်ထပ်ပြစ်ချက်တစ်ခုကတော့ timing ပြစ်ချက်ပဲဖြစ်ပါတယ် timing ဆိုတာကတော့ crash ကနေပြီးတော့လဲပတ်မှုကို camshaft ကို timing chain သို့မဟုတ် timing belt သို့မဟုတ် timing gear နဲ့ချိတ်ဆက်ပေးတာပဲဖြစ်ပါတယ်timing gear ဒီမှာကတော့ timing ပြဿနာကတော့တော်တော်လေးပြစ်ချက်နေပါတယ်။ဘာကြောင့်လဲဆိုတော့ timing တွေကိုတက်တဲ့တေချာလေးတက်ဆင်ထားတယ်ဆိုရင် timing ပြစ်ချက်ကတော့ပြန်တက်ဖို့တော့နေပါတယ်။ဒါပေမဲ့ timing belt သို့မဟုတ် timing chain ကိုအသုံးပြုထားတဲ့ engine တွေဆိုရင်တော့ timing ပြဿနာတွေကိုကြုံတွေ့နိုင်ရပဲဖြစ်ပါတယ်။ timing belt တွေ timing chain တွေကိုတင်းဖို့အတွက်က tensioner တွေကိုအသုံးပြုတယ်။ tensioner တွေရဲ့ဖိအားက tensioner တွေရဲ့တင်းအားကလျော့သွားတဲ့အခါမှာ timing ကျော်တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါအပြင် timing chain တွေကလည်းတက်တန်းကြာလာတဲ့အခါမှာ chain ရဲ့အစစ်တွေကလည်းနည်းနည်းလေးကျဲသွားတယ်ဒါအပြင် chain sprocket တွေရဲ့ gear သွားတွေကလည်းတုံးသွားတယ်ချွန်သွားတယ်အဲ့လိုမျိုးပြစ်ချက်တွေကြောင့်လည်း timing ကျော်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ P0012 ဆိုတဲ့ပြစ်ချက်ကုတ်တက်တဲ့အခါမှာ timing မှန်မှန်ကိုလည်းစစ်ဆေးပေးရမယ် timing chain တွေ timing sprocket တွေ tensioner တွေကောင်းမကောင်းကိုလည်းစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါကတော့ timing mat တွေပဲဖြစ်ပါတယ်အင်ဂျင်ကင်ပြီးသွားတဲ့အခါမှာ timing chain လဲပြီးသွားတဲ့အခါမှာသို့မဟုတ် camshaft တွေကိုဖြုတ်ပြီးတဲ့အခါမှာသတ်မှတ်ထားတဲ့ timing အတိုင်းကိုတိကျတက်ဆင်ပေးရတာပဲဖြစ်ပါတယ် timing လွဲတဲ့အခါမှာလည်း P0012 ဆိုတဲ့ပြစ်ချက်ကုတ်ကိုတက်စီနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ P0012 ဆိုတဲ့ပြစ်ချက်ကုတ်တက်တဲ့အခါမှာ engine wine ရဲ့ဖိအားနည်းနေရလားဒါမှမဟုတ်ရင်ထိ
ထည့်ထားတဲ့အင်ဂျင်ဝိုင်ရဲ့ပမာဏပဲနည်းနေရလားဒါမှမဟုတ်ရင်အင်ဂျင်ဝိုင်ဂျိုးတွေပဲရမ်းပဲတက်နေတာလားဝိုင်းပတ်ပဲမကောင်းတာလား OCB ဘားမှာပဲပြစ်ချက်ရှိနေရလားကမ်ချက်တိုင်မီတွေပဲမှားနေရလားပြစ်ချက်ရှိနေရလားဆိုတာကိုစစ်ဆေးပြရမှာပဲဖြစ်ပါတယ်ဒါကတော့ P0012 ဆိုတဲ့ပြစ်ချက်ကုတ်ကြုံတွေ့တဲ့အခါမှာဖြည့်ရှင်းရမယ့်ပြဿနာတွေပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြင့်မျှဝေပေးခဲ့တာကတော့အင်ဂျင်အဆွဲရုံးကြခြင်းနဲ့ပတ်သက်ပြီးတော့ P0012 ဆိုတဲ့ပြစ်ချက်ကုတ်ကြုံတွေ့တဲ့အခါမှာဖြည့်ရှင်းရမယ့်ပုံစံတွေကိုမိတ်ဆွေတို့ကိုဘုသူဒ္ဓဖြင့်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ